Hello ချစ်တော်ညီကောင်မတော်များတို့ဒီချိန်မှာအားလုံးစိတ်ပူနေကြတယ်ဒီချိန်မှာအားလုံးစိတ်တော်ကရောက်နေတဲ့အချိန်လည်းဖြစ်မှာဖြစ်ပါတယ်သို့တော်လည်းပဲဒီနေ့ကျွန်တော်အနေနဲ့ဓမ္မရှိတဲ့ညီကောင်မတော်တွေကိုခွန်အားပေးခြင်းပါတယ်တခါတည်းရန်ကျွန်တော်တို့ကကြားနေရတဲ့သတင်းတွေတခါတည်းရန်ကျွန်တော်တို့မြင်တွေ့နေရတဲ့အရာတွေဟာကျွန်တော်တို့ရဲ့ယုံကြည်ခြင်းတွေကကျွန်တော်တို့ရဲ့အသက်တာကိုစိုးရိမ်မှုတွေကိုဖြစ်စေတယ်။အဲတော့ဒီနေ့ကျွန်တော်အနေနဲ့ဓမ္မရှိတဲ့ညီကိုမောင်နှမတွေကိုခွန်အားပေးလိုတဲ့ခေါင်းစဉ်ကတော့ဇွဲမလျှော့လိုက်ပါနဲ့လို့ကျွန်တော်ခေါင်းစဉ်ပေးထားပါတယ်။အဲတော့ဒီနေ့လောကကမ္ဘာကြီးမှာချမ်းသာတွေတိုင်းပြည်တွေအတော်များများကြည့်မယ်ဆိုရင်ဇွဲမလျှော့လို့မလျှော့သောဇွဲနဲ့ယုံကန်ထလာတဲ့အတွက်ကြောင့်မလို့ချမ်းသာတဲ့အတိုင်းပြည်ဖြစ်သွားတာကိုကျွန်တော်တို့တွေ့ရမယ်။တချို့အိမ်တော်မိသားစုတွေဘဝခက်ခဲကြမ်းတမ်းပါလေ။အဲ့ဒီခက်ခဲကြမ်းတမ်းတဲ့ကြားထဲကနေပြီးတော့ယုံထပြီးတဲ့အခါမှာဇွဲနဲ့ကြိုးစားလိုက်တာအောင်မြင်တဲ့မိသားစုတွေကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်။အဲ့တော့ဒီနေ့ကျွန်တော်တို့ရဲ့အတိုင်းပြည်နိုင်ငံရေးကျွန်တော်တို့ရဲ့အတိုင်းပြည်ကျမ်းမာရေးကျွန်တော်တို့ရဲ့အတိုင်းပြည်စာဝတ်နေရေးစီးပွားရေးအရာရာအားလုံးဟာကျွန်တော်တို့ချွတ်ချုံကြနေတဲ့အချိန်ဖြစ်နေပါတယ်အဲ့တော့ကျွန်တော်တို့မှာစိုးရင်စရာတွေကျွန်တော်တို့မျက်ရည်နဲ့ဒူးနဲ့တုံနေရတဲ့အချိန်ကာလတွေကိုကျွန်တော်တို့ရောက်နေပါပြီအဲ့တော့ဒီမှာရှိတဲ့ချစ်သောညီကောင်မောင်နှမတို့ကိုဇွဲမလျှော့လိုက်ပါနဲ့ဆိုတဲ့အရာလေးနဲ့ကျွန်တော်ခွန်အားပေးလိုပါတယ်။အဲ့တော့နေ့စဉ်ကျွန်တော်တို့ဒီလူမှုကွန်ရက်တွေမှာပဲជីជីတယောက်နဲ့တယောက်ဖုန်းမှာပဲစကားပဲပြောပြောကျွန်တော်တို့အမြဲတမ်းပြောနေတဲ့အရာတစ်ခုကပါလဲဆိုရင် fighting เนาะကျွန်တော်တို့ဒီစကားလေးကျွန်တော်ကြားမှာဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုရင်ကျွန်တော်တို့ဒီစကားလေးကြားရခြင်းဒီ RIP ဆိုတဲ့စကားတွေကအယုတ်တွေနဲ့ကျွန်တော်တို့ပုံတွေချစ်တဲ့ညီကိုမောင်နှမတွေအတီတွေမိတ်ဆွေတွေကဖြတ်သန်းသွားတဲ့အခါမှာကြိုက်ရတဲ့မိသားစုကိုတယောက်နဲ့တယောက်အားပေးရတဲ့အခါမှာ fighting ဆိုတဲ့စကားလေးနဲ့ကျွန်တော်တို့ခွန်အားပေးရတယ်။အဲ့တော့ကျွန်တော်အနေနဲ့ကဓမ္မရှိတဲ့ညီကိုမောင်နှမတွေကိုဇွဲမလျှော့ပါနဲ့။အဲ့တော့အခြေပြုကျမ်းစာကရှင်လူကခရိုင်ခန်းကြီး9အငယ်19ကိုကျွန်တော်ခွန်အားပေးလိုပါတယ်။ကျမ်းစာဘယ်လိုရေးလဲဆိုရင်လူစုဝေးလျက်ရှိသောကြောင့်ဝင်စရာလမ်းကိုမတွေ့သဖြင့်အိမ်ပေါ်သို့တက်၍အုံမိုးကိုဖောက်ပြီးမှလူနာကိုအိပ်ယာနေတကားလူအများအလယ်ယေရှု၏ရှေ့တော်သို့ရှောချကြ၏1945ခုနှစ်မှာဂျပန်ဧဂရစ်တိုင်းပြည်ကြီးပေါ့လေစက်တင်ဘာလ2ရက်နေ့မှာအမေရိကန်ရဲ့အနုမြူဘုံးတံကြောင့်အလူလဲခံခဲ့ရပါတယ်။အဲ့တော့စက်တင်ဘာ1945စက်တင်ဘာလ2ရက်နေ့မှာဒီတိုကျိုမြို့မှာပဲအမေရိကန်တွေကိုဒူးထောက်ပြီးတော့လက်နက်ချခဲ့ရတယ်။အဲ့ဒီခါမှာသူတို့ကစီရေးရအမေရိကန်တွေကိုလက်နက်ချခဲ့ရတော့လေပဲ။ဂျပန်တွေကသူတို့အမေရိကကိုပြောလိုက်တဲ့အရာကငါတို့ဒီစစ်ရေးရတာမင်းတို့ကိုလက်နဲ့ချလိုက်တာဒါပေမဲ့တဲ့စီးပွားရေးကတော့ငါတို့လက်နဲ့မချဘူးအဲ့ဒီအတွက်ကြောင့်မလို့ဂျပန်တွေကကျွန်တော်တို့ယခုအချိန်မှာအမေရိကကိုကုန်ပစ္စည်းတင်သွင်းတာတနည်းကိုကျွန်တော်တို့ဒေါ်လာ55ဘီလီယံเนาะဘီလီယံကိုပို့ပြီးတော့အမေရိကကိုသူတို့ကကွန်ပစ္စည်းတွေကိုပို့နိုင်ခဲ့တယ်ဒါတော့အလူလဲပြန်ထလာခဲ့ရတဲ့တိုင်းပြည်ကဇွဲမလျှော့ဘဲနဲ့သူဒီခက်ခဲတဲ့ကြားထဲကကုန်းထလာတဲ့ခါမှာသူ့ရဲ့ဇွဲဟာယူနီကျွန်တော်တို့အာရှမှာကြာကြီးတကောင်ဖြစ်ခဲ့ရပါတယ်ပြီးတဲ့အခါမှာ
Now time be the Kuaro, Korea time be poly. Korea time be ga, General Yazuba Miazwa, Simi be Pikayabare. Ero time to be Dariga, the Yone Japan we Jujo Taikamu, Pipae, Jujo Taikamu, Lule Kangare, Dodo Lebe, Tudoga, Pipae Dangu, Macau. ပြည်တွင်းမှာလည်းတောင်ကိုရီးယားမြောက်ကိုရီးယားပရော့ဘလမ်တွေနဲ့သူတို့ကဟိုဖြတ်တန်းခဲ့ရတဲ့အခါမှာသူတို့အလူအလဲပြန်ပြီးတော့နိုးထလာတဲ့အခါမှာဒီနေ့သူတို့ရဲ့ဇွဲအဖြစ်ကိုရီးယားတိုင်းပြည်အရှာကြာကြီးတကောင်ဖြစ်ခဲ့ရတာကိုတွေ့ရပါတယ်အဲ့တော့ဒီနေ့ဇွဲရှိတဲ့သူရဲ့အသက်တာဟာအောင်မြင်ခြင်းနဲ့ ဆုံးရှုံးခြင်းကနေပြီးတော့အောင်မြင်ခြင်းခွင့်ကိုပြန်လဲပြီးတော့ဖျားရှင်ကပေးတယ်ဆိုတော့တွေ့ရတယ်အဲ့တော့ဒီနေ့ကျွန်တော်အနေနဲ့ကစမ်းစာထဲမှာရှိတဲ့ဇွဲမလျှော့တဲ့လူတစုရဲ့အကြောင်းကိုကျွန်တော်ဝေမျှလုပ်ပါတယ်အဲ့ဒီအကြောင်းအရာကဟိုနာရှင်လူကခရစ်ယာန်ခန်းကြီး 5 years ago, သူရဲ့စိတ်အားထက်သန်မှုဒီမှာဘာတွေ့ရလဲဆိုရင်ယောဂခံစားရတဲ့ယောဂသည်ဘယ်မဟုတ်ဖဲနဲ့သူကိုကူညီမဲ့သူတွေကိုယ်တိုင်ကလည်းစိတ်အားထက်သန်တယ်ကျွန်တော်တို့ဒီကျန်းစာမှာကြည့်တဲ့အခါမှာခြေလက်တည်နေတဲ့လူနာကိုကပ်ပေါ်တင်ပြီးတဲ့အခါမှာလူလေးယောက်ကတည်သွားတယ်တခင်ယေရှုရှိတဲ့အိမ်ကိုအိမ်ရှိကိုရောက်သွားတဲ့အခါမှာ အိမ်ရှိမှာလူတွေအပြည့်ရှိနေတာကိုတွေ့ရတယ်ဝင်လို့မရဘူးဝင်လို့မရဘူးအဲ့တော့သူတို့ဝင်လို့မရတဲ့အခါကျတော့ဒီအရာကိုကြည့်ချင်းအဖြစ်သူတို့ရဲ့စိတ်အားထက်သန်မှုဒါမရှိခဲ့ရင်သူတို့လက်ပြန်ဖို့ပဲရှိတော့တယ်အဲ့တော့နောက်တစ်ခုကဘာတွေ့ရလဲဆိုရင်ဒီမှာကျမ်းပြူစရာတွေပေါ့နော်ကျမ်းပြူစရာတွေပါရီရှဲတွေကဒီသခင်ယေရှုအနားမှာရှိနေတယ် ပါတာကြီးကောင်းဆောင်တွေပေါ့သူတို့လေးစားရတဲ့လူတွေဖြစ်တယ်သူတို့ကြောက်ရတဲ့ခေါင်းဆောင်ကြီးတွေရှိတယ်အဲ့တော့ဒီမှာဘာတွေ့ရတယ်လဲဆိုတော့သခင်ရှုကိုတောင်းလျှောက်မျက်စိတောက်ထောက်ကြည့်ပြီးတော့သခင်ရှုရဲ့ဒီအမအကွက်ကိုထောက်နေတဲ့လူတွေကဒီနေရာမှာရှိနေတယ်အဲ့တော့ဒီလူနာကိုတယ်လာတဲ့လူတွေကဒီမှာလူနာကိုတယ်သွားပြီဆိုရင် ဒီပါရီရှဲတွေနဲ့ကျမ်းပြူစရာတွေကမင်းတို့ဟိုကလည်းယုံဒီကလည်းယုံတစ်ခနဲ့ဆိုမင်းတို့ကယုံတယ်ဒါဆိုတခါတည်းသူတို့ကိုအပြစ်တင်မှာရှိတယ်သို့တော်လည်းပဲအပြစ်တင်မှာကိုမကြောက်ဘဲနဲ့ဒီမှာဘာတွေ့ရလဲဆိုရင်သူတို့ကဒီသခင်ယေရှုထံကိုရောက်အောင်သွားတယ်ဆိုတာကိုတွေ့ရတယ်အတနေ့တော့ကျွန်တော်စာလေးတစ်စောင်ဖတ်ရတယ်ဗျာဘာလဲဆိုတော့ဒီဟို China Airline ကိုဥဆောင်နေတဲ့တာဝန်ရှိသူတယောက်ရဲ့အင်တာဗျူးလေးပေါ့။သူကဘယ်လိုရေးတယ်လဲဆိုရင်ကျွန်တော်တို့ China Airline နဲ့တဲ့စင်ကာပူ Airline နဲ့မတူဘူးတဲ့။ဘာဖြစ်လို့လဲဆိုတော့တဲ့ဒီ China Airline ကစင်ကာပူ Airline ကသူ့ရဲ့ဝန်ထမ်းတွေကိုလေးရင်မဲတွေကိုယူရတဲ့အခါမှာတဲ့ဒီအလုပ်မရှိတဲ့သူတွေပြီးတဲ့အခါမှာအလုပ်ကိုလိုချင်တဲ့အမျိုးသမီးလေးတွေကိုသူက အလုတ်ခံအဲ့တော့အလုတ်မရှိတဲ့သူတွေအလုတ်ကိုလိုချင်တဲ့သူတွေစိတ်အားထက်သန်နေတဲ့သူတွေကဒီအဲလိုင်းမှာလာအလုတ်လုပ်တဲ့ခါမှာတခါတည်းကြိုးကြိုးစားစားနဲ့လုပ်တဲ့ခါမှာဒီလုပ်ငန်းတွေကအောင်မြင်သွားတာကိုတွေ့ရတယ်။ဒါပေမဲ့သူကပြောလဲဆိုကျွန်တော်တို့ China Airline ကတော့တဲ့ဒီလေးရင်လေးရင်မဲတွေလာလျှောက်တဲ့သူတွေကတဲ့စိတ်ရဲတဲ့သူတွေမဟုတ်ဘူးတဲ့အလုတ်မရှိတဲ့သူတွေမဟုတ်ဘူးတဲ့သူတို့ကဘာလဲဆိုရင်ဒီချမ်းသာတဲ့ဟိုတာသမီတွေဖြစ်တယ်အဲတချို့
အလုတ်ခတ်တဲ့အခါမှာကိုလုံးကိုပေါက်လာရမယ်ချောရမယ်လူရည်တန့်ရမယ်เนาะအဲ့ဒါလေးကိုသူတို့ကဦးစားပြီးပြီးခတ်လိုက်တဲ့အခါမှာတဲ့အလုတ်ကမတွင်ချေဘူး။ဘာဖြစ်လို့လဲဆိုတော့လာအလုတ်လုတ်တဲ့လူတွေကသူတို့က function မရှိဘူး။ဆေးအားထက်သန်မှုနေတဲ့အတွက်ကြောင့်မလို့အောင်မြင်မှုဟာမရှိခြင်းဖြစ်တယ်။ဒုတိယတစ်ခုကျွန်တော်တို့ဒီစံစာမှာဘာတွေ့ရလဲဆိုရင်ဇွဲမလျှော့သောဇွဲပေါ့နော်မလျှော့သောဇွဲအဲ့တော့လူနာကလက်ချေတည်နေပြီးမျောလင့်ဇရာလည်းမရှိတော့ဘူးအိယာပေါ်မှာလဲနေပြီးအိယာပေါ်မှာလဲတဲ့လူဆိုတာကျွန်တော်တို့ကူမဲ့သူမရှိရင်ဘာဆိုဘာမှမလုပ်နိုင်တဲ့သူတွေဖြစ်တယ်ဒါပေမဲ့ဒီမှာဘာကိုတွေ့ရတယ်လဲဆိုရင်ဒီကူညီတဲ့သူတွေကသူတို့ကဒီလူနာဒီသခင်ယေရှုနဲ့တွေ့ရင်လုံးဝပျောက်မယ်ဆိုတာလုံးဝယုံကြည်တယ်အဲ့တော့သူကဇွဲရှိရှိနဲ့ဒီလမ်းကိုမရတဲ့အခါမှာခေါင်းမိုးကိုဖောက်ပြီးတော့ဇွဲရှိရှိနဲ့သူတို့ကကြိုးစားသွားတယ်လူနာကလည်းပဲခြေလက်တည်နေပြီမဲ့သူနိုင်တဲ့လောက်ကြိုးစားပြီးတော့သူတို့ရဲ့တဲဆောင်တဲ့ခေါင်းမိုးပေါ့ကအစစ်ကနေတဖြည်းဖြည်းအောက်ကျတဲ့အထိကြိုးစားတယ်ဒီနေ့ကျွန်တော်တို့ဟိုအမြဲတမ်းကြားနေတဲ့အရာတစ်ခုပါရှိတယ်လေဆိုရင်နေမကောင်းဘူးကွာစားလို့မကောင်းဘူးအဲ့တော့တချို့ပါပဲစားပါဒီယောဂါကစားမနော်များများအိတ်မနော်များများအိတ်များများစားမှသာလေခွန်အားဖြစ်မယ်အိတ်လို့လည်းမရဘူးစားလို့လည်းမရဘူးပေပြီးနေနေအဲ့တော့ဒီလိုဇွဲလျှော့တဲ့လူကလစ်ပြီဇွဲလျှော့တဲ့တချို့ကမရရအောင်ပါဇက်ကောင်းဒီဖြစ်စေအနှံ့ရသည်ဖြစ်စေမရသည်ဖြစ်စေခေါ်တဲ့ကျိုးစွားပြီးတော့ဇွဲနဲ့စားလိုက်တခါမှာမကြခင်မှာအောက်ဆီဂျင်ဖြုတ်ပြီးတော့ပြန်လေပြီးတော့ကောင်းသွားတော့တွေ့ရတယ်အဲ့တော့ဒီကနေ့ချက်တော်ညီကောင်တို့မှာတော့ဒီကနေ့ကျွန်တော်တို့ရဲ့ဖြတ်တန်းရတဲ့အရာတွေဟာဇွဲရှိဖို့လိုပါတယ်ဆိုတဲ့အကြောင်းကိုကျွန်တော်ဖော်ပြလိုပါတယ်နောက်ဆုံးအချက်ကတော့တင်ဤအပြစ်လွတ်ပြီးလမ်း၍သွားလောတဲ့အပြစ်လူပြီးလမ်း၍သွားတော့ကျွန်တော်ဒီမှာဘာတွေ့ရတယ်လဲဆိုရင်ခြေလက်တည်နေတဲ့ယောဂခံစားနေရတဲ့ဒီဝေဒနာရှင်ဟာအသက်ကြီးလို့ဦးမင်းရင်ရောလို့ဒီယောဂခံစားရတာမဟုတ်ဘူးလို့ကျွန်တော်ကပြောခြင်းဘာဖြစ်လို့ဆိုမြန်မာစကားမှာအူချင်းနာချင်းတေချင်းဆိုရှိတယ်အသက်ကြီးလာရင်ကျွန်တော်တို့ရဲ့ဒီကိုယ်အင်္ဂါလေးကတဖြည်းဖြည်းချွတ်ရင်းသွားတယ်ပေါ့နော်ဒါပေမဲ့ဒီမှာကကျန်းစာကိုဖတ်တဲ့အခါမှာဒီလူကအသက်ကြီးလို့ဟိုဒီယောဂါကိုခံစားရတာမဟုတ်ဘူးပေါ့နော်နောက်တစ်ခုကဘာလဲဆိုရင် accident ပေါ့သူ accident ဖြစ်လို့ဒီယောဂါကိုသူဖြစ်သွားတာမဟုတ်ဘူးပြီးတဲ့အခါမှာငငယ်ကလေးကမွေးရပါဖြစ်လာတဲ့ကိုယ်လက်အင်္ဂါချွတ်ရွေးတဲ့ယောဂမဟုတ်ဘူးပြီးတဲ့အခါမှာသူများစီကနေပြီးတော့ကူးလာတဲ့ယောဂမျိုးဥပမာကျွန်တော်တို့ဒီပိုလီယိုယောဂမျိုးတို့ပြီးတဲ့အခါမှာကျွန်တော်တို့ဒီလိုအခုလို COVID-19 တို့မျိုးသူများစီကကူးလာတဲ့အရာမျိုးမဟုတ်ဘူးဘာဖြစ်လို့မဟုတ်ဘူးလို့ပြောရမလဲဆိုရင်ကျန်းစာမှာဘာပြောလဲဆိုရင်သူယောဂကအပြစ်ကြောင့်ဖြစ်တဲ့ယောဂဖြစ်တယ်ဘာဖြစ်လို့လဲဆိုရင်ကျမ်းစာမှာပေါ်ပြတဲ့အပြစ်ရဲ့အခါကတည်ခြင်းပေသည်ဒီကနေ့ဒီသူဒီသူအပြစ်ရှိတော်လည်းပဲမတည်ရခြင်းဟာဖခင်ရဲ့ဘုန်းတော်ထင်ရှားဖို့ဖြစ်တဲ့တိတိကျနေ့တစ်ချက်ဒီသူဒီဖခင်ရဲ့ဖခင်ရှင်ဒီအသက်ရှင်ကိုပေးတဲ့အတွက်ကြီးစွာကိုချီးမွမ်းဖို့ဖြစ်တယ်အဲ့တော့ယေရှုကဘာပြောဆိုရင်တဲ့တင့်အပြစ်လွတ်ပြီလို့အမိတ်ပေးလိုက်တာနဲ့လမ်း၍သွားလောလို့ပြောလိုက်တာနဲ့အပြစ်တွေလွတ်ပြီးတော့လမ်းသွားတာကိုတွေ့ရအဲ့တော့ဒီကနေ့ကျွန်တော်တို့ကပ္ပကြီးကငိုကြည့်ငိုကျွေးညီမိတန်းနေရတယ်ကပ္ပကြီးကဖျားနေတယ်ဘာဖြစ်လို့လဲဆိုကျွန်တော်တို့ရဲ့အပြစ်တွေကြောင့်ဖြစ်တယ်ဒီနေ့ကျွန်တော်တို့အပြစ်တွေဝင်ချတောင်းပန်ဖို့လိုလာပြီဒီကနေ့ကျွန်တော်တို့ကအပြစ်ဝင်ချဖို့ထက်သူများကိုအပြစ်မြင်လာတာပိုများလာတယ်အဲ့တော့ချက်တော်ညီကောင်မောင်နှမတို့ဒီကနေ့အပြစ်ကိုလွတ်ပိုင်တဲ့လွတ်ပိုင်တဲ့အခွင့်ကိုပေးနိုင်အပြစ်ကိုလွတ်ပိုင်ခွင့်ပေးနိုင်တဲ့ယေရှုထံကိုရောက်အောင်သွားပါပြီးတော့ကျွန်တော်တို့ကိုရှင်သန်ခြင်းအခွင့်ကိုပေးနိုင်တဲ့ယေရှုထံကိုရောက်အောင်သွားပါဒီနေ့ကြားမှချင်းအခွင့်နဲ့အတူ
ကျွန်တော်တို့ရဲ့အပြစ်များကနေလွတ်ပြီးတဲ့ခါမှာကျွန်တော်တို့ဟာဒီကနေ့ကြမ်းမာခြင်းအခွင့်နဲ့အောင်မြင်ခြင်းခွင့်ကိုရမှာဖြစ်ပါတယ်။ဇွဲမလျှော့လိုက်ပါနဲ့။အားလုံး fighting ကျွန်တော်အနေနဲ့ခွန်အားပေးလိုပါတယ်။အားလုံး shalom နေတဲ့ချင်းရှိပါစေ။